ကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့နဲ့အရက်ဖက်အဖွဲ့အစည်းတွေပူးပေါင်းပြီးတက်တော်ဥပဒေဆိုင်ရာဆွေးနွေးပွဲကိုမုံရွာမြို့စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ရုံးမှာဩဂတ်လ31ရက်နေ့ကကျင်းပခဲ့ပါတယ်။အဲ့ဒီဆွေးနွေးပွဲအပြီးမှာစကိုင်းတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာမြင့်နိုင်ကတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးတွေကိုအဓိကထားလှုပ်ဆောင်နေပြီးဝါးပင်တွေစိုက်ပျိုးဖို့အတွက်ဆောင်ရွက်နေကြောင်းတောတွေကိုလည်းပြန်လည်ပြိုးထောင်သွားမှာဖြစ်ကြောင်းသတင်းမီဒီယာတွေကအခုလိုပြောကြားခဲ့ပါတယ်။ဘာပေါ်ညထိလေးကိုဆရာတို့အဓိကထားလုပ်နေတယ်လုပ်တဲ့ချိန်မှာကောလင်းဆိုတဲ့တို့ပြန်လဲပြီးတော့တို့ဘော်ထုတ်ဖို့တို့မြေလေးကိုပြန်လုပ်နေတယ်နောက်ပြီးတော့လေယာဉ်မြေလက်ကိုမြေလို့ပြန်လဲဖန်ပေါ်ထုတ်နေတယ်အကုန်လုံးလုပ်နေဝါးတွေစိုက်ပြို့ဖို့လုပ်ကြမယ်ခုနပြောသလိုပေါ့ဒီတက်တော်တွေကိုပြန်ပြီးတော့ပြို့ထောင်ဖို့အကုန်လုံးလုပ်ဖို့စူးစမ်းတယ်ချက်သေးချွတ်ပေးပေးမဲ့တော့ဘောင်းတော့ကတ်တော့ဘာလို့ညာတို့မှာတက်ခိုးတာရှိလာတယ်ရှိပြီးသားတို့ထိတ်သိမ့်မှုလိုအပ်တဲ့အင်အားလိုအပ်တယ်တို့ပြပါမယ်တနိုင်ငံလုံးကိုခြုံကြည့်ပါကအစိုးရသည့်ပြောင်းပြီးအချိန်ကစတင်ကအကောင့်ဘက်နဲ့အပြောင်းလဲဆုံးဌာနဟာတက်တော်ဌာနရဲ့အပြောင်းလဲမှာအစစ်စစ်ပြောင်းလဲရမှာဖြစ်တာကြောင့်တချို့မှာအားနည်းချက်တွေများစွာရှိနေသေးကြောင်းကိုလည်းပွဲတက်ရောက်လာသူတဦးဖြစ်တဲ့မင်းကင်းမြို့ခံကိုကျော်မင်းထွတ်ကအခုလိုဆွေးနွေးခဲ့ပါတယ်တက်တော်နဲ့ပတ်သက်ပြီးတော့ဖွင့်ရေးတွေဖွင့်လန်းတွေတရားမျှတမှုတွေမရှိနေရတဲ့အခြေအနေတော့ပြောင်းလဲမှုမတွေ့ရဘူးဒီအမွန်တစ်တေမိတယ်ဆိုတာကဒီဘက်နောက်ပိုင်းမှာပြည်သူရဲ့ပူပေါင်းပါဝင်မှုတွေတက်တော်ဌာနကိုရလာပုံရတယ်တရင်ချက်လက်တွေရလာတော့ဟန်ကြတယ်နောက်တစ်ချက်ကလည်းဒီလိုပဲဒီဒေတာအတွက်မှာကျင့်ပျက်ခြားစားမှုတွေပိုပြီးဖြစ်လာနိုင်တဲ့အတွက်ဒီအောက်ခြေဝန်ထမ်းတွေပေါ့အဓိကကင်တွေရတဲ့ဖွင့်ထဲမှာကင်တွေရတဲ့လူတွေရဲ့အကျိုးပူပေါင်းပါဝင်ပတ်သက်မှုတွေကြောင့်ဒီဒီအမွန်တစ်ထွက်လာတာတိုးလာတယ်ပေါ့ကျွန်တော်မြင်တယ်2019-2018 ဘဏ္ဍာနှစ်အတွင်းစကိုင်းတိုင်းဒေသကြီးမှာကျွန်းတက်မပယ်ကျွန်းထုတ်လုပ်မဲ့မြို့နယ်တွေကိုသတ်မှတ်ထားပြီးဟောင်းမလင်းမြို့နယ်အတွင်းတက်မ2500မော်လိုက်အရှိတ်ချမ်းမှာကျွန်း200တက်မ13900ပယ်ကျွန်း20မော်လိုက်အနောက်ချမ်းမှာကျွန်း1000တက်မ2000ပယ်ကျွန်း100ကတားမြို့အနောက်ဘက်ချမ်းမှာတက်မ1000ကောင်းလင်းမြို့မှာကျွန်း6000တက်မ15000ပယ်ကျွန်း600ရွှေဘုံမြို့နယ်မှာတက်မ6000မုံရွာမြို့မှာ8000ဖြစ်ပြီးစုစုပေါင်းကျွန်း8200တန်းတက်မ3900တန်းနဲ့ပယ်ကျွန်း920တန်းတို့ကိုထုတ်လုပ်ဖို့ရထားတယ်လို့သိရပါဗျ။